ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုမိကိုလေးမေးထားတဲ့သူကတော့မဆာကြီးခိုင်မအသက်ကတော့32နှစ်ပါဆရာကြီးဟုတ်ပြီဟုတ်နေတာကတော့စင့်ကိုင်မန္တလေးတိုင်းမှာနေပါတယ်မန္တလေးတိုင်းစင့်ကိုင်ဒီဒေတာပေါ့ဟုတ်ပြီအိမ်ဆိုင်ဈေးရောက်ပါတယ်အဲကောင်းနေတာကုသရတယ်သူရေးထားတာလေးကတော့ဆရာကြီးရှင်တဲ့တမီးကအိမ်နောက်တယ်ပါတဲ့ဟုတ်ပြီခလေးယူနေတာပါတဲ့ခလေးအခလေးယူနေတာပေါ့အိမ်နောက်တယ်ခလေးယူနေတာဟုတ်အခုတလောတဲ့စီလန်းချောင်းပိုးဝင်တာမကြခဏဖြစ်လို့လို့ပါတဲ့ပိုးဝင်လာရင်တဲ့ယာဒီလာတလို့ခါကြိုက်ပါတယ်တဲ့ဟုတ်ပြီအနက်လဲထွက်ပါတယ်တဲ့ဟုတ်ပြီဘိုက်ကလည်းတင်းပါတယ်ဟုတ်ပြီတက်နိုင်တလောက်တန်တန်ရှင်းရှင်းနေထိုင်ပါတယ်ရှင်တဲ့ဟုတ်ပြီယာတီသွေးလဲမှန်ပါတယ်တဲ့စီလံချောင်းပိုးခဏခဏဝင်ရင်ခလေးမရဘူးပြောလို့စိုးရင်လို့ပါတဲ့အဲဒါစိုးရင်စရာပေါ့လေဟုတ်ဘလို့နေထိုင်စားတော့ရမလဲသိချင်ပါတယ်တဲ့ခလေးရအောင်လဲဘာတွေလုတ်တင်တယ်လဲသိချင်ပါတယ်ရှင်လို့ရေးထားပါတယ်ဟုတ်ပြီအဲ့ဒါတော့သမီးဟိုကျမရေးကောင်းတယ်ခလေးရဘူးอ่ะသူ위တောင်းစစ်စရာမလိုဘူးလက်ရှိရှိတဲ့ကျမ်းမာရေးကောင်းမှုဗရာဏပါအဲ့တော့ကျမ်းမာရေးကောင်းမှုဆိုတာနံပါတ်1ကတတ်ရှင်းအောင်နေဖို့လိုပါမယ်အခုတတ်ရှင်းနေလို့ပြောတာပဲလုံလောက်ပါတယ်ဒါပေမဲ့သူ့ထက်ပိုပြီးတတ်ရှင်းမှုလိုတာလက်လေးတွေပါးစပ်လေးတွေခန္ဓာကိုယ်တွေမဟုတ်ဘူးသမီးအဝတ်အစားလည်းတတ်ရှင်းရမယ်နော်အိပ်ရာနေရာလည်းတတ်ရှင်းရမယ်ကိုယ့်ရဲ့ထိုင်ခုံတို့ကလည်းတတ်ရှင်းရမယ်အဲ့လိုနေရာမှာကိုယ်နဲ့ထိဆက်သမျှအရာအလုံးမှာတန်ရှင်းမှုလိုပါတယ်တချို့ကကိုယ်ခန္ဓာကိုယ်တကူနော်ခေါင်းစခြေပြားဆုံးအဲ့ဒါတော့သိတတ်ရှင်းမယ်လို့ပတ်ဝန်းကျင်သုံးဆောင်တဲ့ပစ္စည်းတွေမှာတန်ရှင်းမှုအားနည်းနေတတ်တယ်သမီးရဲ့မထိုင်တဲ့ထိုင်ကုန်တို့နော်ဘေးမှာရှိတဲ့လူသုံးပစ္စည်းတို့ကင်တွေတာတို့မှာတန်ရှင်းမှုအားနည်းနေတတ်ပါတယ်အရာလေးကိုပြန်ပြီးသတိထားပြီးတော့တက်ရှင်းမှုကိုပို့ပြီးတော့ဂရုစိုက်လိုက်ပါနောက်တစ်ခါတာသမီးရဖို့အတွက်ကတော့အရသာ6မျိုးပါလေအကျော်နဲ့အဆက်ကိုရှောင်ရပါမယ်လို့ကြော်ထားတဲ့အစာတွေပေါ့ဥပမာဣကြကွေးတို့စမူစာတို့ဘရာကျော်တို့ငားကျော်ကြက်ကျော်တို့ပေါ့သမီးရဟုတ်အဆက်ဆိုတော့ငရုတ်သီးအပါဝဲမင်းကလေးကြိုက်အာဘူးရှာဘူးတို့မုံဒီတို့တင်မော်ဒီတောင်းတို့မာလာရှန်ကောတို့ပေါ့အဲ့ဒါတွေဟာတကယ်တမ်းမစားဘူးမစားရဲအဲ့ဒါတရေစာတွေလေးတမီးအဟာရစာမဟုတ်ဘူးဟုတ်တရေစာစာအာသာလေးပြုံအောင်စားတာအပြည့်မရှိဘူးအခုကနေတိုင်းစားတဝါစားတော့အဲ့ဒီမှာကျမ်းမိုက်တွေထိခဲ့ကြတာပေါ့ဒါကြောင့်မလို့စားတော့ထားလဲအဲ့လိုပြင်ပါအနေထိုင်လဲပြင်ပါတော့စိတ်ကိုလည်းပဲစိတ်ဓာတ်ခွန်အောင်မြင့်တင်ပါနော်ဟုတ်ငါသားသမီးရတော့မယ်ရတော့မယ်ရတော့မယ်ဆိုရင်စိတ်လေးမွေးမြူပါနောက်ခင်မွန်းတဲ့လည်းပဲတင့်မြတ်အောင်အဲ့ဒါအရေးကြီးတယ်တခါလိုချင်နေတာပြောတာတောင်းတဲ့တောင်းမတဲ့ကြဘူးဆိုရင်အဲ့ရနိုင်မှုအတွက်မလွယ်ဘူးအဲ့တော့တင့်မြတ်ရင်မြမစကားအတိုင်းပဲတင့်မြတ်ရင်ဆိုတာနှစ်ယောက်တင့်ရင်အမျက်ထွက်လာမှာပဲကျော်သားသမီးသားလိုချင်တယ်เนี่ยก็ตะเจ็ดๆนี่เนาะยาโหกแก่ๆได้ป่ะดิเออเสียยี่ก็ပြောတင်น่ะမှန်သမျှမကြအောင်ပြောလိုက်တာပဲไล่น่ะနိုင်သမျှไล่น่ะခြင်းအဖြစ်ယရနာလို့ခေါ်တယ်သာသမီးယရနာလေးရကြပါစီလို့မြတ်တာပူတာလိုက်ပါတယ်ဗျာကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလုံးအစာဝအနာကင်းဘုရားရှင်းကြပါစီဗျာ